မီယာဝါကီနီလန်ရဲ့အဓိကအချက်ကတော့သူကဒီတစ်တော့ပြန်လေပြိုးထောင်တဲ့နေရာမှာဒေတာမျိုးရင်း native species အပင်တွေကိုပဲအသုံးပြုစီတာပေါ့နော်တစ်ပင်ဖြစ်ပြီးတော့စိုက်လိုက်တာမျိုးမဟုတ်ဘဲနဲ့ဒီစိုက်ပျိုးမဲ့နေရာဒေတာအလိုက်အဲ့ဒေတာမှာပေါက်ရောက်တဲ့မျိုးရင်းအပင်တွေကိုပဲအဓိကရွေးပြီးတော့စိုက်ပျိုးတာမျိုးပါအားလုံးပဲမင်္ဂလာပါရှင် Sunday with My Food Burma ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့မီယာဝါကီနီလန်ဆိုတဲ့တစ်တော်ပြန်လည်ပြုစုပြောထောင်ရေးနီလန်တစ်ခုအကြောင်းကိုဝီရီနဲ့ Mob ကနေပြီးတော့ဆွေးနွေးပေးသွားမှာပဲဖြစ်ပါတယ်ရှင်မင်္ဂလာပါညီမလေးမင်္ဂလာပါမဝေရီဒီနေ့ဆွေးနွေးသွားမယ့်အကြောင်းအရာနဲ့ပတ်သက်ပြီးတော့ဒီရာသီဥတုဖောက်ပြန်နေဆိုတာနဲ့ပြင်းပြင်းကြတဲ့အဓိကတရားခံကတော့တစ်တော်ပြုံးတိမှုပဲပေါ့နော်အခုဆိုရင်လည်းဒီနိုင်ငံအသီးသီးမှာတစ်တော်ပြန်လည်ပြုစုပြောထောင်ရေးလုပ်ငန်းစဉ်တွေကိုတနိုင်ငံလုံးအတိုင်းအတာနဲ့တောင်မကပဲနဲ့အုပ်စုအဖွဲ့လိုက်တွေလည်းလုပ်ကင်ဆောင်ရွက်နေကြတယ်တစ်တော်ပြန်လည်ပြုစုပြောထောင်ရေးလုပ်ငန်းစဉ်တွေလုပ်ကြတဲ့အခါမှာလည်းကျွမ်းကျင်ပညာရှင်တွေကနေပြီးတော့လေ့လာစမ်းသပ်တည်ထွင်ထားတဲ့တစ်တော်ပြုစုပြောထောင်ရေးစနစ်တွေအများကြီးရှိရပါတော့ဒီနေ့ဆွေးနွေးမယ့်အကြောင်းအရာကမီယာဝါကီဆိုတော့သူ့နာမည်လေးကဂျပန်နာမည်လေးနဲ့တူရနော်ဟုတ်တယ်မဘာလို့လဲဆိုတော့ပေါ့နော်ဒီနီလန်ကိုစပြီးတော့တီထွင်ခဲ့တဲ့သူကိုယ်တိုင်ကဂျပန်လူမျိုးဂီဟဗီဒရဲ့ယောခဗီဒပညာရှင်အာကီယာမီယာဝါကီဆိုတဲ့သူကနေစတင်တီထွင်ခဲ့လို့သူ့နာမည်တိုင်းပေးထားတဲ့နီလန်ပေါ့နော်ဆိုရင်ဒီနီလန်လေးအကြောင်းကိုပြောပြပေးပါအောင်နော်ဟုတ်မီယာဝါကီနီလန်ရဲ့အဓိကအချက်ကတော့သူကဒီတစ်တော့ပြန်လေပြိုးထောင်တဲ့နေရာမှာဒေတာမျိုးရင်း native species အပင်တွေကိုပဲအသုံးပြုစီတာပေါ့နော်တစ်ပင်ဖြစ်ပြီးတော့စိုက်လိုက်တာမျိုးမဟုတ်ဘဲနဲ့ဒီစိုက်ပျိုးမဲ့နေရာဒေတာအလိုက်အဲ့ဒေတာမှာပေါက်ရောက်တဲ့မျိုးရင်းအပင်တွေကိုပဲအဓိကရွေးပြီးတော့စိုက်ပျိုးတာမျိုးပါဒါကြောင့်မလို့ဒီမီယာဝါကီကိုညီမတို့နောက်ထပ်တစ်မျိုးအနေနဲ့လဲဒေတာမျိုးရင်းပင်များနဲ့တစ်တော့ပြိုးထောင်ခြင်းဆိုပြီးတော့လဲသိကြတယ်အဲ့တော့ဒီလိုမျိုးဒေတာမျိုးရင်းပင်တွေကိုညီမတို့ဘယ်လိုရှာမလဲပေါ့နော်အဲ့လိုမျိုးဆိုရင်ဒါကသူ့မှာစစ်တမ်းကောက်ယူနေရှိရပေါ့နော်ညီမတို့ဒီတက်တော်ပြိုးထောင်မဲ့နေရာဒေတာအလိုက်စိုက်ပျိုးမဲ့တင့်တော်မဲ့ဒေတာမျိုးရင်းမျိုးစိတ်တွေကို potential natural vegetation ပေါ့နော်PNV လို့ခေါ်တယ်ဒီပေါက်ရောက်ဖို့အလားအလာရှိတဲ့တစ်ပင်စစ်တမ်းလို့ပေါ့နော်အဲ့စစ်တမ်းကိုကောက်ယူပြီးတော့ဒီ native species ညီမတို့ရှာတတ်မှတ်လို့ရတယ်ပေါ့နော်ဒါဆိုလို့ရှိရင်ဒီစစ်တမ်းကလူတွေရဲ့အကူအညီမပါဘဲနဲ့လူတွေလိုဝင်ရောက်ဆက်ဖက်တာမျိုးတွေမရှိဘဲနဲ့လက်ရှိပတ်ဝန်းကျင်အနေအထားမှာတဘာဝအတိုင်းရှင်သန်ကြီးထွားနိုင်မယ်လို့ယူဆထားလို့ရတဲ့အပင်မျိုးစားတွေကိုရှာဖွေတာပဲပေါ့နော်ဟုတ်တယ်မတဘာဝအတိုင်းသူ့အနေနဲ့သူရှင်သန်ကြီးထွားနိုင်တဲ့အပင်တွေလဲရွေးရမယ်နောက်တစ်ချက်ကကြတော့ညီမတို့ကဒီစိုက်ပျိုးတဲ့အခါမှာလဲပေါ့နော်ဒီတဘာဝတစ်တော်ကြီးတွေရဲ့ဖွဲ့စည်းပုံစံအတိုင်းရအောင်စိုက်ပျိုးရတယ်ပေါ့နော်အဲ့ဒါညီမတို့ကဒီတဘာဝမှာရှိတဲ့တော်တွေကသူကပုံစံတိုင်းဆိုရင်အလွာအထက်ထက် multi structure forest ဆိုပြီးတော့အလွာအထက်ထက်ပုံစံရှိရပေါ့နော်အဲ့လိုမျိုးအလွာအထက်ထက်ပုံစံကိုပဲရွေးပြီးတော့မျိုးစိချပြီးတော့စိုက်ပျိုးတဲ့အခါမှာညီမတို့ကဒီတလွာပဲရှိတဲ့ mono structure forest ထက်ဆိုင်ရင်ဒီအလွာအထက်ထက်ပုံစံတစ်တော်ကပို့ပြီးတော့အရွယ်စားအစ30လောက်ပိုကြီးလာရပေါ့နော်ဟုတ်တယ်အမှထပ်ဖြည့်ပြီးတော့ပြောရမယ်ဆိုရင်ဒီတောအုပ်တွေကကဘာကိုပူနွေးစေတဲ့မှန်လုံအိမ်ဓာတ်ငွေ့ကာဗွန်တွေကိုတူလောင်ဆုပ်ယူပေးနိုင်တာကိုလည်းသိကြမှာပေါ့နော်ဒီလိုအလှော်ထပ်ပုံစံတောအုပ်တွေကကာဗွန်ကိုပို့ပြီးတော့ပမာဏများများဆုပ်ယူသိမ်းထားပေးနိုင်တယ်ပေါ့နော်အဲ့ဒီတစ်တောအလှော်တွေမှာလည်းသူ့အလှော်နဲ့သူရှိတယ်ဘယ်လိုမျိုးတွေလဲဆိုတော့အမြင့်ဆုံးအလှော်တစ်အုပ်မူအလေအလက်အလှော်ခြုံတောအလှော်နောက်ပြီးတော့နောက်ဆုံးတစ်ခုကတစ်တောကျမ်းပြင်အလှော်ဆိုပြီးတော့အလွာတွေအထက်ထက်ရှိတယ်။မီယာဝါကီနီလန်းမှာလည်းတက်တန်းရင်ပင်မြင့်အပင်ကြီးအပင်လက်အပင်ငယ်နဲ့ခြုံနွယ်အဲ့လိုမျိုးစသဖြင့်အရွယ်အစားကြီးစင်ငယ်လိုက်အပင်မျိုးစိတ်တွေနဲ့စိုက်ပျိုးကြတယ်ပေါ့နော်။အဲ့တော့ဒီနောက်တစ်ပိုင်းအနေနဲ့ဒီမီယာဝါကီနီလန်းလှုပ်ဆောင်ပုံအစဉ်ကိုလည်းပြောပြပေးပါအောင်မော့ပြေ။ဟုတ်ကဲ့မအဲ့တော့ပထမဆုံးကညီမတို့ကဒီစိုက်ပျိုးမဲ့မြေနေရာရွေးချယ်ရပါမယ်ပေါ့နော်ဒီတစ်တော်ကိုကတစ်တော်ပြိုးထောင်မယ်ဆိုရင်ကိုယ့်ရဲ့ညီနေရအကျယ်ဝန်းတစ်ခုရွေးချယ်ရမယ်ပြီးရင်နောက်တစ်ချက်ကျတော့ဒီရွေးချယ်ထားတဲ့ညီမတို့ဒီမြေကွက်မှာမြေနေရာမှာအရင်ကဒီလူတွေအကူအညီမပါဘဲနဲ့သူ့ဟာနဲ့သူရေမြေအခြေအနေရတဘာဝအလျောက်ရှင်တန်ကြီးထွားတဲ့အပင်မျိုးစိတ်တွေက
ဘာလဲဆိုတာရှားမယ်ပေါ့နော်အဲ့ဒါရှားဖို့ဆိုရင်ညီမတို့ပြောခဲ့တဲ့အတိုင်းပဲ PNV စစ်တမ်းလိုက်ကောက်ရမယ်ဥပမာအနေနဲ့ပြောရရင်ညီမတို့ Monday မျိုးဆိုရင်မြန်မာနိုင်ငံအလဲပိုင်းအပူပိုင်းဒေသရုံဆိုတော့အဲ့ဒီပတ်ဝန်းကျင်အပူပိုင်းပတ်ဝန်းကျင်နောက်ပြီးတော့ဒီရာသီဥတုရဲ့နောက်ပြီးတော့ဒီ Monday ရေမြေအနေထားအရဆိုရင်ညီမတို့ PNV မျိုးစိတ်တွေကရှားတို့မကြီးပင်တို့တမာပင်တို့အဲ့ဒါ PNV မျိုးစိတ်တွေ native species လို့ပြောလို့ရတယ်ပေါ့နော်သူတို့တွေကဒီမနီဒေတာအပူပိုင်းဒေတာမှာဆိုရင်လူအကူကြီးမပါဘဲနဲ့ရေရှိမှာလဲတဘာဝလေးအောင်သူ့အနေနဲ့သူရှင်တန်ကြီးထွားနိုင်တဲ့မျိုးစိတ်တွေပေါ့နော်နောက်တစ်ခုကကြတော့ဒီညီမတို့ကnative species တွေတဘာဝလေးအောင်ရှင်တန်ကြီးထွားနိုင်တဲ့မျိုးစိတ်တွေလည်းရွေးရမယ်အဲ့ဒါအပြင်ဒီတစ်တော်ကညီမတို့အလွာထက်ပုံစံလိုမျိုးစိုက်ပျိုးမှာဆိုတော့ဒီတစ်တော်ရဲ့ဖွဲ့စည်းပုံအနေအထားကိုပါတခါတည်းထည့်သွင်းစဉ်းစားပေးတင်တယ်ပေါ့နော်ဒီဘယ်ပင်ဆိုရင်ဘယ်အလွာမှာဘယ်ပင်ဆိုရင်ဘယ်အလွာမှာစိုက်မယ်ဆိုတာမျိုးပေါ့ဒီတက်တော်အလွာတွေကသူတို့တွေကလည်းဒီတစ်ခုနဲ့တစ်ခုပေါ့နော်အမပြောခဲ့တဲ့တက်တော်အလွာတွေကတစ်ခုနဲ့တစ်ခုချိတ်ဆက်ပံ့ပိုးပေးတာကြောင့်မလို့ဒီတလွာချင်းစီမှာညီမတို့စိုက်မယ်ဆိုပြီးရွေးထားတဲ့အပင်မျိုးစိတ်တွေကလည်းတယောက်တပင်နဲ့တပင်ပေါ့နော်အမိရှင်တန်ဖို့အတွက်အမိအခုပြုကြတာဆိုတာကိုညီမတို့စဉ်းစားပေးရမယ်ပေါ့နော်ဒီအဲ့လိုမျိုးအလွာအလိုက်မှာစိုက်မဲ့အပင်မျိုးစိတ်တွေအပြင်အားကြောင့်မလို့ဒီအလွာအချင်းချင်းမှာဒီအလွာနဲ့ဒီလွာမှာတပင်နဲ့တပင်အထောက်ပံ့ဖြစ်စေတဲ့အပင်မျိုးစိတ်တွေကိုလည်းညီမတို့ကဒါရွေးချယ်စိုက်ပျိုးတင်တယ်ပေါ့နော်အဲ့တော့ဒီအပင်မျိုးစိတ်တွေဘယ်လိုစိုက်ပျိုးမယ်ဆိုတာရွေးပြီးသွားရင်ညီမတို့ကတတိယအချက်အနေနဲ့ဒီညီမတို့စိုက်မဲ့မြေသားရဲ့အနေထားမြေသားအခြေအနေမြေစီလွာအခြေအနေတွေကိုပြန်ပြီးတော့မွမ်းမံပေးရမယ်ပေါ့နော်ဒီမြေသားအပင်ကြီးထွားတာအဆင်ပြေဖို့မြေစီလွာအာဟာရဓာတ်စာတွေပြန်ဖြည့်တာတို့လွှစာကျင်းတာတို့လုပ်ပေးနိုင်တယ်နောက်တစ်ခုကကြတော့ဒီစစချင်းစိုက်တဲ့အချိန်မှာမစိုက်အဲ့မြေမှာမစိုက်ခင်ပေါ့နော်ဒီရွေးချယ်ထားတဲ့မျိုးစိတ်တွေကိုအစေးကနေပြိုးပင်ပေါက်ဖြစ်အောင်ပြုစုထားပေးရမယ်အဲ့တော့ပြိုးပင်ပေါက်လေးဖြစ်လာတဲ့အခါမှာဆိုရင်အဲ့ဒီခုနပြင်ဆင်မွမ်းမံထားတဲ့နေရာမှာစပြီးတော့စိုက်ပျိုးလို့ရပြီပေါ့နော်ဒီနေရာမှာညီမပြောချင်တာကဒီမီယာဝါကီရဲ့နောက်ထပ်အဓိကအချက်တစ်ချက်ပေါ့နော်ဒီတဘာဝအလျောက်ရှင်တန်ကြီးထွားတဲ့အပြင်မျိုးစိတ်တွေသုံးတာအပြင်နောက်ထပ်သူ့ရဲ့အချက်တစ်ချက်ကြတော့သူကဒီခုနမျိုးအပင်ပေါက်လေးပေါ့နော်ညီမတို့အစေးကနေပြိုးပင်ပေါက်ရအောင်လုပ်ထားတဲ့အပင်ပေါက်လေးတွေကိုသူကခက်စိတ်ထားပြီးတော့စိုက်ပျိုးရမှာပေါ့နော်။မြေဧရိယာ1စတုရန်မီတာလောက်မှာပြိုးပင်3ပင်ကနေ5ပင်လောက်ခက်စိတ်လေးစိုက်ပျိုးပေးထားရမယ်။အဲ့ဒါကလည်းအဓိကလိုအပ်တယ်ပေါ့နော်။နောက်ပြီးတော့ဒီနောက်ပိုင်းမှာဆိုရင်ညီမတို့ဒီ2နှစ်ကနေ3နှစ်ထိတော့ဒီပြိုးပင်ပေါက်တွေကိုလူတွေကနေပြီးတော့ရေလောင်းပေးတာပေါင်းပင်နေနှုတ်ပေးတာမျိုးလုပ်ပေးရမယ်3နှစ်ကျော်သွားရင်ခါကြတော့အပင်လေးတွေလည်းကြီးတင်တဲ့လောက်ကြီးလာပြီဆိုရင်ညီမတို့လူအကူကြီးမလိုတော့ဘူးပေါ့နော်ဒီတိုင်းသူ့အနေနဲ့သူတဘာဝအလျောက်ရှင်တန်ကြီးထွားအောင်ထားလိုက်လို့ရတယ်ပေါ့နော်အဲကနေပြီးတော့တဖြည်းဖြည်းနဲ့တောအသေးစားလေးဖြစ်လာမှာပေါ့နော်တော်တော်စိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာပဲပေါ့နော်ဒီမီယာဝါကီနီလန်းကိုသုံးရင်ဘာအကျိုးကျေးဇူးတွေရှိနိုင်မလဲဟုတ်မှာပထမဆုံးချက်ကတော့ဒီမီယာဝါကီတက်တော်တွေကထိမ့်သိမ်းရလွယ်တယ်ပေါ့နော်။ဘာလို့လဲဆိုတော့ညီမတို့ကဒီတဘာဝမျိုးရင်းပင်သူ့ဟာနဲ့သူဒီရင်းမြစ်အခြေအနေကကောင်းကောင်းကြီးထွားနိုင်တဲ့မျိုးရင်းပင်နဲ့တုံးလိုက်တဲ့ခါကျတော့သူကလူအကူကြီးတိတ်မလို့တော့ဘူးတဘာဝအတိုင်းပဲဒီသူ့ရဲ့တက်တော်တက်အုပ်ဒီရှင်တန်ကြီးထွားနေရမှာတွေအတိုင်းပဲသူ့ဟာနဲ့သူရှင်တန်ကြီးထွားသွားမဲ့အခါကျတော့လူအားတက်တာတယ်ထိမ့်သိမ်းရလဲလွယ်တယ်ပေါ့နော်နောက်တစ်ချက်ဆိုရင်ညီမတို့ကအချိန်မြန်နေပေါ့နော်ဒီမီယာဝါကီနီလန်းမှာညီမပြောခဲ့တဲ့အတိုင်းပဲခက်စိတ်အပင်မျိုးစိတ်တွေကိုခက်စိတ်စိုက်ပျိုးရမယ်ပေါ့နော်အဲ့လိုစိုက်ပျိုးလိုက်တဲ့အခါမှာဒီအပင်လေးတွေကတပင်နဲ့တပင်ဒီညီမတို့မြေစီလွာအလင်းရောင်ရေဒါတွေကိုသုံးဆွဲတဲ့နေရာမှာသူတို့အချင်းချင်းကြားပြိုင်ဆိုင်မှုများတယ်ပေါ့နော်ဒီကတ်သွားတဲ့အခါမှာအဲ့တော့ဒီပြိုင်ဆိုင်မှုပြင်းထန်လို့ဒီအပင်တွေရဲ့ကြီးထွားနှုန်းကပုံမြန်လာလေပေါ့နော်အဲ့တော့ညီမတို့ပုံမှန်အတိုင်းတစ်ပင်ပြိုးထောင်တက်တော်ပြိုးထောင်တဲ့အချိန်မှာဒီအလွာထက်တဲ့ပုံစံဥစ္စာကိုရဖို့နှစ်ပေါင်းရာချီစောင့်ရတယ်ဒါမဲ့မီယာဝါကီနီလန်းအရာဆိုရင်ကြတော့ညီမတို့က10ဆပုံမြန်ပြီးတော့နှစ်20 လောက်တွင်ဒီဂေယစနစ်ကောင်းမွန်တဲ့ဇီဝမျိုးစိတ်စုံလင်ကွဲပြားတဲ့တက်တော်ကောင်းတစ်ခုရနိုင်တယ်ပေါ့နော်နောက်တစ်ချက်ကြတော့ဒါညီမတို့မျိုးပြနေရာတွေမှာဒီတော့အသေးစားပေါ့နော် green space လုပ်တဲ့အချိန်မှာဆိုရင်ဒီမီယာဝါကီနီလန်းကအချိန်နဲ့မြန်တာမို့လို့
မြို့ပြရဲ့တောအုပ်အသေးစားလေးတစ်ခုအနေနဲ့ပြိုးထောင်လို့ရတဲ့နေရာမှာအသုံးဝင်တဲ့နည်းလမ်းတစ်ခုပေါ့နော်နောက်တစ်ခုကကြတော့သူကလေယာစိုက်ပျိုးရေးလုပ်ငန်းနဲ့နေရာချဲ့ထွင်ရေးလုပ်ငန်းတွေမှာသုံးစွဲခဲ့ရတဲ့မြေအဟောင်းတွေကိုသူကတစ်အုပ်ဖြစ်ပြန်လည်ပြိုးထောင်ဖို့လွယ်တယ်ပေါ့နော်အဲ့ဒါကြောင့်မလို့မြို့ပြရဲ့တချို့နေရာတွေမှာတောအုပ်သေးလေးပြိုးထောင်ဖို့အတွက်လည်းလွယ်ကူတဲ့နည်းလမ်းတစ်ခုဖြစ်တယ်ပေါ့နော်နောက်ဆုံးတစ်ခုကကြတော့ဒါညီမတို့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဘက်ကနေကြည့်ရင်လည်းသူကရလက်ကောင်းနေရတယ်ပေါ့နော်အမပြောခဲ့တဲ့အတိုင်းပဲဒီအလွာထက်အပင်တောအုပ်တွေကကာဗွန်ဒိုင်အောက်ဆိုက်ဓာတ်ငွေ့စုပ်ယူအားပိုကောင်းတယ်အဲ့တော့မီယာဝါကီတစ်တော်တွေကသူကအချိန်နဲ့အရန်မြူတဲ့အခါကျတော့ဒီညီမတို့လက်ရှိကြုံနေရတဲ့တဘာဝပတ်ဝန်းကျင်ပျက်စီးမှုလေထုညစ်ညမ်းမှုတွေနောက်ပြီးရာသီဥတုတွေဖောက်ပြန်မှုတွေကိုပြုပြင်တားဆီးတဲ့အချိန်မှာမီယာဝါကီနီလန်ကအချိန်တိုတွင်ထိရောက်တဲ့ဖြည့်ရှင်းချက်တစ်ခုဆိုလည်းမမအောင်ပေါ့နော်ဟုတ်ဒီကောင်းကျိုးတွေကတော့အများကြီးရှိပါရဲ့မှာကောင်းကျိုးတွေကလည်းသိပြီးပြီဆိုတော့ဘယ်နေရာမှာမဆိုပေါ့နော်အကောင်းအဆိုးဒွန်တွဲတဲ့သဘောအတိုင်းပဲဒီမီယာဝါကီနီလန်မှာရောအားနည်းချက်တို့ထောက်ပြစရာလို့ရှိလားဟုတ်မှာသူ့မှာလည်းအားနည်းချက်တွေရှိရပေါ့နော်ဘာလို့လဲဆိုတော့ဒီညီမတို့ဒီမီယာဝါကီနီလန်ရဲ့အဓိက PNV စစ်တမ်းကောက်ယူတဲ့စနစ်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့တချို့ကမေးကြတယ်ပေါ့ဒီလက်တွေ့မှာကြတော့ညီမတို့ဂေဟစနစ်အခြေအနေတွေကအမြဲပြောင်းလဲနေရမို့လို့ဒီတဘာဝအတိုင်းရှင်တန်ကြီးထွားတဲ့အပင်မျိုးစိတ်တွေပဲသုံးပြီးတော့စိုက်တာရောတကယ်ထိရောက်ရလားပေါ့နော်သူ့မှာညီနေရအခြေအနေပတ်ဝန်းကျင်အခြေအနေပြောင်းသွားတဲ့ခါကျတော့ဒီအပင်တွေပဲထပ်သုံးတာတကယ်ထိရောက်ရလားပေါ့နော်အဲ့ဒါမေးခွန်းထုတ်ကြတယ်နောက်တစ်ခုကကြတော့ညီမတို့ကဒီ PNV အပင်တွေကိုလည်းအပင်မျိုးစိတ်လည်းအများအပြားဝယ်ရတယ်အရေးအတွက်ကလည်းအများအပြားဝယ်ရတာမို့လို့တခြားနီလန်းတွေထက်ဆိုင်မီယာဝါကီနီလန်းကကုန်ကျစရိတ်များပြတယ်ပေါ့နော်ဒါတွေကတော့သူ့ရဲ့အားနည်းချက်တွေပေါ့ဒါပေမဲ့ဒီညီမတို့တေချာကြည့်လိုက်ရင်ရေရှည်ကောင်းကျိုးရလက်ကပို့ပြီးတော့များတာမို့လို့အခုတထိဒီနီလန်းကိုအကျေတပြန့်အသုံးပြုနေကြဆဲဖြစ်တယ်ပေါ့နော်အခုဆိုရင်ညီမတို့ဒီကဘာတဝမ်းမှာဒီမီယာဝါကီနီလန်းနဲ့ပြန်လည်ပြိုးထောင်နိုင်တဲ့တစ်တော်ပေါင်းက3000ကျော်ရှိပြီလို့ပြောရဲဆက်စချင်းစမ်းသပ်တဲ့အချိန်ကာလကလေးကသူကဂျပန်တောင်အမေရိကနဲ့အရှေ့တောင်အာရှဒေသတွေမှာစိုက်ပျိုးစမ်းသပ်ခဲ့တာပေါ့နော်မြန်မာနိုင်ငံမှာမြန်မာနဲ့ထိုင်းနယ်စပ်မှာလည်းဒီမီယာဝါကီနီရဲ့ပြိုးထောင်ထားတဲ့တစ်တော် project တွေရှိတယ်အခုဆိုရင်ဒီနီလန်ကဒီအနောက်တိုင်းဥရောပနိုင်ငံတွေမှာလည်းစပြီးတော့အသုံးပြုနေကြပြီဖြစ်တာမို့လို့စိုးကျိုးတွေရှိပေမဲ့လည်းလက်တွေ့မှာအသုံးဝင်တဲ့နီလန်တစ်ခုဖြစ်တယ်လို့ညီမပြောချင်ပါတယ်ဟုတ်ကဲ့ပါညီမလေးဒါဆိုညီကုန်းချုပ်အနေနဲ့ပြောရမယ်ဆိုရင်တော့မြန်မာနိုင်ငံမှာလည်းတဘာဝတစ်တော်အမျိုးအစားတွေများပြားပြီးတော့နေရာဒေသအလိုက်ကွဲပြားကြတာမို့လို့ဒီမီယာဝါကီနီလန်လိုမျိုးရေမြေအခြေခံတဘာဝအတိုင်းကြီးထွားနိုင်တဲ့တဘာဝမျိုးရင်းအပင်တွေနဲ့ဒီလိုမျိုးပြိုးထောင်တဲ့နီလန်ကဆိုရင်ဒီတစ်တော်ပြန်လဲပြိုးထောင်ရေးလုပ်ငန်းကိုဆောင်ရွက်နေကြတဲ့သူတွေအတွက်အသုံးတည့်ဖို့ရည်ရွယ်ရင်းနဲ့ကျမတို့ Mindful Farmer အဖွဲ့သားတွေကနေပြီးတော့ဝေမျှပေးလိုက်ရတာဖြစ်ပါတယ်Sandy with Mindful Farmer ကတော့စာဖတ်ဖို့အချိန်မရတဲ့သူတွေအတွက်အပတ်စဉ်တနင်္ဂနွေနေ့တိုင်းမှာ YouTube နဲ့ Spotify တို့ကနေစီစဉ်တင်ဆက်ပေးနေတာပဲဖြစ်ပါတယ်။နောက်ပတ်တွေမှာလည်းဘယ်လိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုစီစဉ်တင်ဆက်ပေးသွားမလဲဆိုတာ Sandy with Mindful Farmer ကိုစောင့်မျှော်နားဆင်ပေးကြပါဦးနော်။အခုလိုအချိန်ပေးပြီးတော့နားဆင်ပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်။အားလုံးကျေးဇူးအများကြီးတင်ပါတယ်ရှင်။